ခုသတင်းပတ်အတွင်းမှာအင်ဒိုနီးရှားရဲ့ရုရှားနဲ့ပထမဆုံးပူးတွဲစစ်ရေးလက်ချက်မှုဟာဆိုရင်အင်ဒိုနီးရှားနိုင်ငံကိုကမ္ဘာဆင်မြင့်ထက်ပိုပြီးကြီးမားတဲ့အခမ်းကဏ္ဍရရှိရေးသမ္မတသက်ပရာဘိုဗိုစူဘီယန်တိုကကြိုးစားတော့မယ့်အရေးအယံပဲဖြစ်ပြီးသိတာတဲ့နိုင်ငံသားရေးမှုဝါဒအရွေးအပြောင်းတစ်ရက်ဖြစ်တယ်လို့အကြက်ပြတ်တွေကပြောကြပါရယ်အင်ဒိုနီးရှားနိုင်ငံဟာဂျာနီနိုင်ငံသားရေးမှုဝါဒကိုရေရှည်ကျင့်သုံးနေကြတာဖြစ်ပြီးရုရှား-ယူကရိန်းပြည်ပခါနဲ့အမေရိကန်တရုတ်ရှင်ပြိုင်မှုတွေမှာဘဘကမမယိမ့်ပဲညှင်းဆန့်ကြတာဖြစ်ပေမဲ့လဲပရာဘိုဘိုဟာအင်ဒိုနီးရှားကိုအနောက်အုပ်စုကဖိအားပေးနေတဲ့ဂျာကာတောင်ရုရှားနဲ့ပို့ပြီးတော့ခိုင်မာတဲ့ဆက်ဆံရေးကိုတောင်းဆိုလာတော့တာဖြစ်ပါတယ်အင်ဒိုနီးရှားနိုင်ငံအဖွဲ့ဝင်ဖြစ်တဲ့အရှေ့တောင်အာရှအာဆီယံအဖွဲ့ဟာ2021မှာရုရှားနဲ့ပူးတွဲစစ်ရေးလက်ကျင်တာတွေလှုပ်ဆောင်ပူးပေမဲ့အင်ဒိုနီးရှားကတနိုင်ငံနဲ့အနေနဲ့ရုရှားနဲ့စစ်ရေးလက်ကျင်ပူးတာမရှိခဲ့ပါဘူးအင်ဒိုနီးရှားဟာရုရှားနဲ့ဒေါ်လာဘီလီယံချီကုန်သွယ်ရေးဆက်ဆံမှုရှိပေမဲ့အဓိကလက်နက်တင်သွင်းတာကတော့မကြသေးခင်ကမှဖြစ်လာခဲ့တာလို့လက်နက်စောင့်ကြည့်ရေး SPIRI အရသိရပါဗျ။ဒါဟာဆိုရင်2014မှာခရိုင်းမီးယားကိုသိမ်းပိုက်တာနဲ့2022မှာယူကရိန်းကိုတင်းပစ်စစ်ရေးထိုးစစ်ဆင်တဲ့နောက်ရုရှားအပေါ်အနောက်အုပ်စုတွေတန်းခတ်ပိတ်ဆို့တဲ့နောက်မှာပဲဖြစ်ပါတယ်။အမေရိကန်ကတန်းခတ်ပိတ်ဆို့မှုချမှတ်မယ်ချင်းချောက်ထားတဲ့ကြားကပဲနောက်တစ်နှစ်မှာကာကွယ်ရေးဝန်ကြီးအဖြစ်ခန့်အပ်ခံရခြင်း2018ခုနှစ်ကရုရှားတိုက်လျင်တွေဝယ်ယူရေးဒေါ်လာ 1.1 ဘီလီယံသဘောတူညီချက်ကိုပရာဘိုဘိုကဆက်လက်ထိန်းသိမ်းထားခဲ့ပါတယ်။အင်ဒိုနီးရှားကအင်ရှင်အဖြစ်ကျင်းပခဲ့တဲ့ G20 ထိပ်သီးအစည်းအဝေးကိုရုရှားကိုမဖိတ်ဖို့အနောက်နိုင်ငံတွေကစီရင်တဲ့အချိန်မှာလဲအင်ဒိုနီးရှားကညှင်းဆန့်ခဲ့တာဖြစ်ပါတယ်။ဇူလိုင်လအတွင်းမှာပရာဘိုဘိုဟာရုရှားသမ္မတဗလာဒီမာပူတင်နဲ့တွေ့ဆုံအပြီးမှာပူးတွဲရေတပ်စည်ရေးလက်ချက်မှုကိုကြေညာလာခဲ့တာဖြစ်ပြီးတော့ကျွမ်းကျင်သူတွေကတော့ဒါဟာကျေပြန့်တဲ့နိုင်ငံသားရေးမှုဝရတစိ့တစ်ပိုင်းအဖြစ်ရုရှားကအရေးပါစွာကြီးထွားလာတော့မှကိုညွန်ပြနေတယ်လို့ပြောကြပါဗျ။အရှိဂျာဗာမှာတနင်္လာနေ့ကစတင်ခဲ့တဲ့9ရက်တာစည်ရေးလက်ချက်မှုစီကိုရုရှားကကိုဗာတာအမျိုးအစားစစ်သင်္ဘော30အလက်စားတဲဖို့သင်္ဘော10စစ်ရဟန်းရင်10နဲ့စွဲသင်္ဘော10တွေကိုဆစ်လွှတ်မှာဖြစ်ပါတယ်။ရုရှားနဲ့ဆက်ဆံရေးနှက်ရှိုင်းစေလိုတယ်လို့အသက်83နှစ်အရွယ်ရှိတဲ့ဗိုလ်ချုပ်ကြီးဟောင်းပရာဘိုဘိုကသူ့ရဲ့ရုရှားခရီးစဉ်အတွင်းမှာပြောခဲ့ပါတယ်။ရုရှားကိုတကယ်မိတ်ဆွေအဖြစ်ကျွန်တော်တို့မြင်ပါတယ်။ဒီဆက်ဆံရေးကိုဆက်လက်ထိန်းသိမ်းပြီးတိုးမြှင့်သွားလိုပါတယ်ဆိုပြီးတော့ပရာဘိုကပူတင်ကိုပြောပါတယ်။ပြီးခဲ့တဲ့လမှာကြမ်းကြိမ်တစ္ဆာမဆိုခင်ပရာဘိုဘိုဟာအားကောင်းတဲ့မိတ်ဖက်ကွန်ရက်တစ်ခုကိုသူကဖွဲ့စည်းတည်ထောင်လိုတယ်လို့ပြောပူပါတယ်။တရုတ်နဲ့ဩစတြေးလျအပါအဝင်နိုင်ငံဒါဇင်ကျော်စီကိုပရာဘိုဘိုကတွားရောက်ခဲ့တယ်လို့ထွန်းသစ်ဆစီးပွားရေးနိုင်ငံတွေ BRIC အုပ်စုမှပါဝင်ဖို့ကိုလည်းစတင်ချေလှမ်းခဲ့ပါတယ်။အင်ဒိုနီးရှားခေါင်းဆောင်အသစ်အနေနဲ့ရေပြင်မှာစမ်းသပ်မှုကြုံထားဖူးပြီးသားလည်းဖြစ်ပါတယ်။အဲ့ဒါကတော့ပြီးခဲ့တဲ့အလအတွင်းမှာအင်ဒိုနီးရှားအတည်ပြုထားတဲ့ပိုင်နွတ်အတွင်းကနေတရုတ်ကမ်းခြေစောက်ရေရင်ကိုအင်ဒိုနီးရှားသမောတွေက၃ချိန်တိုင်မောင်းထုတ်ခဲ့ရတာပဲဖြစ်ပါတယ်။အင်ဒိုနီးရှားအတွက်ကတော့ကမ္ဘာခက်အမှီဆုံးရေတက်တက်နဲ့ပူးတွဲစစ်ရေးလက်ကျင့်မှုအခွင့်အရေးကလိုအပ်တာပဲဖြစ်ပါတယ်။ဒီစစ်ရေးလက်ကျင့်မှုကြောင့်စွမ်းဆောင်ရည်တိစောက်နိုင်ပြီးပိုင်ဆိုင်ထားပြီးသားရုရှားစစ်လက်နက်တွေထိမ့်သိမ်းပြုပြင်ရေးမှာဖလဲနိုင်ခွင့်ရရှိမှာဖြစ်တယ်လို့ Binance University ကကာကွယ်ရေးသုတေသီ Jiri Maharanisa Vitri ကပြောပါတယ်။အင်ဒိုနီးရှားမှာရုရှားလုံကုန်းရေနှစ်သွဲသုံးတင်ကားတွေရဟယင်တွေဒုံးကျည်တွေနဲ့တိုက်လျင်တွေပိုင်ဆိုင်ထားတာလည်းဖြစ်ပါရဲ့ရှင်။လောကောမီဒီယာရဲ့ဆက်လက်ရည်တည်ထိုင်ဖို့ပရိသတ်တွေထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့် Mizima TV YouTube Channel မှာမမဝီပင်ချင်ကြီးကူညီနိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါစေ။